တာတာစိတ်မှာခွန်ရှိရှိကွန်ကိုဖုန်းဆက်မေးမယ်နဲ့အများပြည်သူတွေရဲ့ကျန်းမာရေးဆိုင်ရာမေးခွန်းတွေကိုအခမဲ့ပြန်လည်ဆွေးနွေးဖြေကြားပေးသားမှာပဲဖြစ်ပါတယ်။မင်္ဂလာပါခွန်ရှိရှိကွန်ကျန်းမာရေးကောစင်တာနေကြိုဆိုပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးဗမာကွန်ကြီးပေးရမလဲရှင်။ကျန်းမာရေးတတိလာတဲ့နောက်ပိုင်းချီတွေလက်တွေလည်းကောင်းတော့ပါဘူး။ချီတွေခဏခဏနားလာတာဘာကြောင့်လဲမသိဘူးတော့။ဘူးချီပေါင်းကူရာများတာနောက်လူလောက်ကလည်းဟုတ်ကဲ့ပါအသက်ရွယ်တခုရလာတဲ့အခါမှာအထိုင်ထားခတ်တာဒူးနာတာပေါင်ရင်းနေတာမျိုးတွေကြုံတွေ့ရတဲ့ပြဿနာတခုပဲဖြစ်ပါတယ်ဒါကိုဘာလို့ပြောမလဲဆိုရင်ဆေးပညာမှာဆိုရင် osteoarthritis လို့ခေါ်တာပေါ့သူကအထိုင်ထားမှာခတ်တယ်လှုပ်ရှားတဲ့အခါမှာနာတယ်ပြည့်ခါကျရင်ဒီဒူးမှဖြစ်တယ်ဆိုလဲဒီရောင်နေတာဖောင်းနေတာတချို့ဆိုလဲတိတ်ဆိုရင်အထီတောင်မခံနိုင်အောင်နာမျိုးဖြစ်တတ်ပါတယ်အဲ့တော့ osteoarthritis လို့ခေါ်တဲ့ဒီယောဂယောဂဖြစ်ပြီဆိုရင်ဘာလို့ရမလဲခုလို့ပြောင်းမလားဆိုရင်တော့လုံးဝပြောင်းတော့ခုလို့ပြောင်းဒါပေမဲ့ပုံမဆိုးလာအောင်တက်တောင့်တက်တာဖြစ်အောင်တော့လုပ်ပေးလို့ရတယ်အဲ့တော့အရန်နာလို့နဲ့အရန်ကြိုက်လို့နဲ့ဆိုရင်ကျမတို့ကအကြိုက်ခဲပြောက်စီပြေးတာပေါ့ကျမဘာဖြစ်လို့ဖြစ်တာလဲခုနပြောသလိုပေါ့အသက်ရလာတဲ့ခါကျရင်ခန္ဓာကိုယ်ကယိုဝင်းနိုင်များလာတဲ့အတွက်ဒီအစ်စ်တွေဂျားထဲမှာ joint တွေဂျားထဲမှာထိခိုက်တဲ့ပုံပယ်မဲ့နာလာတယ်တချို့ကြလည်းအဲ့လိုမဟုတ်အရှိမလေးဘက်နာတို့ခောက်ယောဂါတို့ကြားဘူးပဲမလားအဲ့ဒါလေးတွေဖြစ်တဲ့အခါဖြစ်ဖူးတယ်သူကပို chance မှာတချို့ကြလည်းမျိုးယိုးကြောင့်ပေါ့ဒီအစ်စ်မြေရောင်ယောဂါမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ခုနပြောသလိုပဲတိတ်နာလို့ကျမတို့ကအကြိုက်ခဲပြောက်စီပြေးတယ်ဘာဆေးလေးတွေတောက်အောင်လဲဆိုရင် ibuprofen တို့ naproxen တို့အဲ့လိုမျိုးလေးတွေတောက်ပေးမယ်အကြိုက်ခဲပြောက်စီတောက်ပြီးထုံးစံအတိုင်းဒီဒူးကိုဒါမှမဟုတ်လည်းဒီပေါင်ရင်းနေနာကြိုက်တော့ဆေးလိမ့်မိလို့ရတယ်ဘာဆေးလိမ့်မယ်ပေါ့ဘာဆေးလိမ့်မယ်ဆိုတာဒီ capsaicin cream ဆိုတာရှိတယ်capsaicin cream သူကနည်းနည်းလေးပဲလေးရပဲစီလောက်ပဲနည်းနည်းလေးလိမ့်ပြီးတော့တစ်ခါလိမ့်ရင်အဲသူက၄နိုင်ရတစ်ခါလိမ့်ပေါ့တနေ့ကိုအများဆုံး၄ချိန်ထက်ပူပြီးတော့လိမ့်စရာမလို့၄ချိန်လောက်လိမ့်ရင်ရပြီအဲ့စိလေးလိမ့်ပြီးလို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ရေနွေးအိတ်ကတ်တာရေနွေးရေခဲကတ်တာကိုကအပူမခံနိုင်အောင်အေးကြိုက်တယ်ဆိုလဲရေခဲကတ်တာမျိုးလုပ်ပေးလို့ရတယ်အရေးကြီးတာကသူကဘာလဲဆိုတော့ physiotherapist လို့ခေါ်တာပေါ့ဒီလိုကျွမ်းကျင်တဲ့ပညာရှင်တွေနဲ့၄ချိန်ခန်းလေးမှန်မှန်လေးလုပ်ပေးမယ်အဲခုနကတောက်စိလေးနဲ့ထိန်းထားမယ်အဲ့လိုမှမရအောင်မတတ်တာဘူးဆိုရင်ကျွန်တော်တို့ကနောက်တစ်ဆင့်ဘယ်လိုစဉ်းစားလဲဆိုရင်အဲ့အချိန်လေးမှာဆိုးလိုက်ဒီ acid တဲ့ကို steroid injection လို့ခေါ်တာပေါ့ဆေးထိုးထည့်တာ steroid ဆေးကိုထိုးထည့်ပြီးတော့တက်တာအောင်လုပ်တယ်အဲ့အဲ့နဲ့တက်တာဝါးနဲ့ဥခွေးတယ်ဆိုရတယ်အဲ့မှာမတက်တာထပ်ဖြစ်လာဒါမှမဟုတ်ပူဆိုးလာတယ်ဆိုရင်တော့ခွဲစိတ်တာပေါ့နော်အဒူးကောင်းဆိုရင်လည်း knee replacement ဒီပေါင်ရင်းမှာဖြစ်တယ်တင်းမစုံမှာဖြစ်လို့ဆိုရင် hip replacement surgery ပေါ့အဲ့လိုမျိုးခွဲစိတ်ရတာမျိုးရှိပါတယ်အော်ဒါဒီနောက်ဆုံးအဆင့်ကျမှာခွဲစိတ်တဲ့ option ကိုစဉ်းစားရမှာပဲဖြစ်ပါတယ်ကိုယ့်ရဲ့အနေထိုင်အဲဆေးတောက်တာနဲ့လေ့ကျင့်ခန်းနဲ့တွဲပြီးတော့ဒီဟာလေးကိုတောက်လျှောက် life long တသက်လုံးထိန်းသွားရမှာပဲဖြစ်ပါတယ်အခုလိုမျိုးကျန်းမာရေးနဲ့ပတ်သက်ပြီးသိလို့တဲ့အကြောင်းအရာတွေကိုခွန်ရှိရှိကုံကို Adam Singer နဲ့ဖုန်းဆက်မေးမြန်းတဲ့အတွက်လာစေကျန်းမာရေးဆုလက်ဆောင်ကြီးတွေအပြင် Grand Suji အနေနဲ့သိန်း50တန်ဖိုးရှိအခမဲ့ဈေးကူတာခွင့်ဆုလက်ဆောင်တွေလည်းရနိုင်တယ်ဆိုတာသတင်းကောင်းလေးပတ်လိုက်ပါစေရှင့်ကျန်းမာဒုက္ခနဲ့ပြည့်စုံပါစေရှင့်ဒီလိုမျိုးကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသင်ကိုယ်တိုင်ဆရာဝန်နဲ့မေးမြန်းတိုင်ပင်ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်ခွန်ရှိရှိကုံကနန်းလေးလုံးကို24နာရီပိတ်ရမရှိဖုန်းဆက်ဆွေးနွေးမေးမြန်းနိုင်ပါတယ်ရှင့်ကျန်းမာဒုက္ခနဲ့ပြည့်စုံပါစေရှင့်